ကျမနာမည်ကတော့ကက်သရင်တမ်မဲဖြစ်ပါတယ်ကျမဒီနေ့ပြောပြခြင်းနဲ့အကြောင်းအရာလေးတစ်ခုရှိပါတယ်ရေစိုးရဲ့စံချောင်းမှုတွေပြီးတော့လို့ရှိရင်စပြတ်မိုက်တွေပြမှုတွေပြီးတော့လို့ရှိရင်တော့စိုင်းရင်တုံးပြမှုတွေနဲ့ကားပိတ်မှုတွေအရဆိုလို့ရှိရင်တော့ရန်ကုန်မြို့မှာနေထိုင်နေတဲ့ကျမတို့ပြည်သူလူထုတယောက်ချင်းစီတိုင်းတွေ့ကြုံနေရတဲ့အရာတွေပဲဖြစ်ပါတယ်ဒီဟာရဆိုလို့ရှိရင်တော့စီပင်သ
ကိုယ်စားလှယ်လောင်းတွေကိုမဲပေးဖို့ကကျမတို့ပြည်သူတွေအနေနဲ့အလွန်ပဲကြီးကြီးလာပါတယ်။ဒါကြောင့်မြို့တော်တိဆောင်ရေးမှာပြည်သူတယောက်အနေနဲ့ပါဝင်နိုင်ဖို့အတွက်မတ်လ 31ရက်နေ့မှာကျင်းပမယ့်ရန်ကုန်မြို့တော်စီပင်တရားရေကောက်ပွဲမှာမဲပေးကြဖို့မမေ့ဖို့အားလုံးတိုက်တွန်းလိုက်ပါတယ်။